အဆိုင်ဝေဒနာကြောင့်ဝမ်းမိုက်တက်တောက်တာမရှိရင်နေရထိုင်တော့ခက်ပါတယ်အလွယ်တကူဝါစားလို့ရတဲ့ခရမက်ဆေးပြားကအဆိုင်ဝေဒနာအလုံးကိုအလင်းမြန်ဆုံးတက်တာပြတ်ကင်းစေပါတယ်ဝါကြည့်လေရှင်နဲ့ပေါ့သွားတာပေါ့အဆိုင်ဝေဒနာအလုံးအတွက်ခရမက်မင်္ဂလာပါဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုရှုစားရမှာပါပထမဆုံးတပုတ်အနေနဲ့ဘာလီကျွန်းမှာမူရင်မှုနဲ့ဖမ်းဆီးခံထားရတဲ့နိုင်ငံသား6ဦးသေဒဏ်အထိကြားခံရနိုင်ခြင်းရှိနေတဲ့သတင်းကိုပြောပြပေးပါမယ်ဘာလီကျွန်းမှာမူရင်စေဝါမှုနဲ့ဖမ်းဆီးခံထားရတဲ့နိုင်ငံသား6ဦးဟာအတီးတီးပြစ်မှုထင်ရှားရင်သေဒဏ်အထိကြားခံရနိုင်ခြင်းရှိနိုင်ကြောင်းအင်ဒိုနီးရှားအနာပိုင်းတွေကပြောကြားခဲ့ပါတယ်ဒီဇင်ဘာ16ရက်မှာဘာလီကျွန်းရဲတပ်ဖွဲ့ကဟောင်ကောင်၊ချီလီ၊ဆွစ်ဇာလန်နဲ့ထိုင်းနိုင်ငံတွေကလာရောက်သူအမျိုးသား9ဦးကိုဖမ်းဆီးထားကြောင်းထုတ်ပြန်ကြေညာပါတယ်။ဒါအပြင်စင်ကာပူအမျိုးသမီး2ဦးကလည်းကိုကင်းတချို့လက်ဝယ်ပိုင်ဆိုင်မှုအတွက်အဖမ်းခံထားရပါတယ်။အဲ့ဒီ6ဦးစလုံးကိုနိုဝင်ဘာလနဲ့ဒီဇင်ဘာလတွေအတွင်းတီးခြားမှုတွေမှာဖမ်းဆီးထားတာလို့သိရပါတယ်။ဒီဇင်ဘာ18ရက်မှာတော့တန်တရားရှိသူတွေကိုရုံးထုတ်စစ်ဆေးခဲ့တာပါ။တကယ်လို့သာပြစ်မှုထင်ရှားရင်တနက်နဲ့ပြစ်ခတ်ပြီးတော့တေဒန်စီရင်ခံရတဲ့အထိအမြင့်ဆုံးပြစ်ဒဏ်ချမှတ်ခံရနိုင်ကြောင်းအင်ဒိုနီးရှားရဲတပ်ဖွဲ့မှုကင်းရေးရာအရာရှိတချို့ကပြောကြားထားပါတယ်။အင်ဒိုနီးရှားဟာမူရစ်စေဝါနဲ့ပတ်သက်ရင်ကမ္ဘာပေါ်မှာအတင်းကျပ်ဆုံးဥပဒေတွေသတ်မှတ်ထားတဲ့နိုင်ငံတစ်ခုပါ။မူရစ်စေဝါမှောက်ခိုရောင်းဝယ်သူတွေဟာအမြင့်ဆုံးတေဒန်စီရင်ခံရနိုင်တဲ့အထိဥပဒေတင်းကျပ်ထားပါတယ်။အများအားဖြင့်တေဒန်ကျအကျဉ်းသားတွေကိုထောင်ဒဏ်တသက်ပြောင်းလဲလိုက်လို့ရှိပေမဲ့နိုင်ငံသားတွေကိုတေတံအမှန်တကယ်စီရင်တာမျိုးတွေလည်းရှိခဲ့မှုပါတယ်ဥပမာအနေနဲ့2015ခုနှစ်တုန်းကဘာလီနာဟီရိုအင်းမှောက်ခိုကိုင်းကိုအဓိကကြိုးကင်နေတဲ့ဩစတြေးလျနိုင်ငံသား2ဦးကိုတနက်နေ့ပြစ်ခတ်ပြီးတော့ကွပ်မျက်ဖူးကြောင်းသိရပါတယ်ခုဒုတိယတပုတ်အနေနဲ့မက္ကဆီကိုမှာမီနီဘတ်မိလောင်မှုကြောင့်မိသားစုတစ်ခုကလူ14ဦးသေဆုံးတဲ့သတင်းကိုပြောပြပေးပါမယ်မက္ကဆီကိုနိုင်ငံမှာမိသားစုတစ်ခုလုံးစီးနင်းလိုက်ပါလာတဲ့မီနီဘတ်တစ်စီးမိလောင်မှုကြောင့်လူ14ဦးသေဆုံးခဲ့ကြောင်းသိရပါဗျ။ဒီဇင်ဘာ18ရက်ကအဲ့ဒီမီနီဘတ်ဟာပွာတိုဘယ်လာတာအပန်းဖြေကမ်းခြေစီကိုဦးတည်မောင်းနေနေရင်းကဂွာနာဂျူရန်တိုပြည်နယ်အဝေးပြေးလမ်းမပေါ်မှာတစ်လုံးနေတင်ထားတဲ့ထရက်ကားတစ်စီးကိုနောက်ကနေဝင်တိုက်မိခဲ့ပါဗျ။ကားချင်းတိုက်မိတဲ့နောက်လင်းလင်းမြန်မြန်နဲ့မီးကူးဆက်လောင်ကျွမ်းခဲ့တဲ့အတွက်အထဲမှာပိတ်မိနေသူတွေရုတ်တရက်မထွက်နိုင်ပေနဲ့မီးလောင်သေဆုံးခဲ့ကြတာပါ။မီးလောင်တည်ဆုံးတဲ့သူတွေထဲမှာကလေး9ဦးထိပါဝင်ခဲ့ပါတယ်။အာယုံတက်ဆအချိန်မှာဖြစ်ပွားခဲ့တဲ့အရင်မတော်တဆမှုကြောင့်နောက်ထပ်12ဦးလည်းဒဏ်ရာတွေရခဲ့ပြီးတော့အခြေအနေစိုးရင်ရသူ2ဦးကိုပြည်내မြို့တော်ဂွာဒါလာဂျာရာဆေးရုံစီကိုရဟတ်ရင်နဲ့ပို့ဆောင်ခဲ့ရပါတယ်။အခင်းဖြစ်ချိန်ကတစ်လုံးတင်ထရက်ကဟာလမ်းဘေးမှာရပ်ထားပြီးတော့မီနီဘတ်ကအချိန်နဲ့ဝင်တိုက်ခဲ့တာလို့ရဲတွေကပြောပါတယ်။မီနီဘတ်ကိုခရီးသွားဝန်ဆောင်မှုလုပ်ငန်းတစ်ခုကနေမိသားစုလိုက်ငှားရင်းလာရလို့လည်းသိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်လို့နောက်ဆက်တွဲစုံစမ်းစစ်ဆေးမှုတွေလည်းလှုပ်ဆောင်နေသေးပါမက္ကဆီကိုမှာခရစ်စမတ်ကာလမျိုးဆိုရင်ခီးသွွာလာမှုတွေပိုများပြီးတော့အဝေးပြေးလမ်းပေါ်ကရင်းမတော်တဆမှုတွေလည်းနှစ်စဉ်ကြုံတွေ့ရလေးရှိကြောင်းသိရပါတယ်အခုနောက်ထပ်တစ်ပုတ်အနေနဲ့ခွေးပေါက်ကလေးတွေကနေဘက်တီးရီးယားကူးစက်မှုတွေရှိနေကြောင်းအမေရိကန်ပညာရှင်တွေသတိပေးတဲ့သတင်းကိုပြောပြပါမယ်ခွေးပေါက်ကလေးတွေကနေတဆင့်ဆေးတံခံနိုင်တဲ့ဘက်တီးရီးယားပိုးမွှားကူးစက်မှုတွေဖြစ်ပွားနိုင်ကြောင်းအမေရိကန်ကျန်းမာရေးကဏ္ဍတာဝန်ရှိသူတွေကသတိပေးထားပါတယ်။အမေရိကန်ယောဂထိန်းချုပ်ရေးနဲ့တားဆီးရေးဌာနကပြည်내တချို့မှာဖြစ်ပွားတဲ့ဘက်တီးရီးယားပိုးမွှားကူးစက်မှုတွေဟာခွေးပေါက်လေးတွေကိုထိတွေ့ကင်တွယ်မှုနဲ့ဆက်ဆက်နေနိုင်ကြောင်းထုတ်ပြန်ခဲ့ပါတယ်။ပြည်내ပေါင်း73ခုမှာလူပေါင်း30လောက်ဖျားနာမှုတွေရှိကြောင်းအဲ့ဒီဖျားနာမှုတွေဟာခွေးပေါက်လေးတွေရဲ့ခန္ဓာကိုယ်မှာကပ်ညှိနေတဲ့ဆေးတံခံဘက်တီးရီးယားပိုးတချို့နဲ့ဆက်ဆက်နေကြောင်းဌာနရဲ့ကြေညာချက်မှာပါရှိပါတယ်။ဇန်နဝါရီလကစလို့ဖြစ်ပွားခဲ့တဲ့ဘက်တီးရီးယားနဲ့ဆက်စပ်တဲ့ဖျားနာမှုတွေခံစားရတာဟာအသက်8လအရွယ်ကနေ80ကျော်အရွယ်ထိအရွယ်မျိုးစုံပါဝင်ခဲ့ပါတယ်။အဓိကအားဖြင့်ခွေးတွေကိုထိတွေ့ကင်တွယ်နေရတဲ့တရိတ်ဆန်စောင့်ရှောက်ရေးဌာနဝန်ထမ်းတွေပို့ပြီးတော့အဖြစ်များတယ်လို့ဆိုပါတယ်။ဖျားနာမှုကြောင့်ဆေးရုံတက်ရသူက4ဦးထိရှိခဲ့ပြီးတော့သေဆုံးသူတော့မရှိခဲ့ပါဘူး။အများစုကသဘာဝကိုခံအားရဲ့တွန်းလှန်မှုနဲ့ပဲပြန်လည်ပြီးတော့ကျန်းမာလာခဲ့ကြပါတယ်။ဌာနတာဝန်ရှိသူတွေကခွေးတွေကိုကင်တွယ်ပြီးရင်လက်ကိုဆင်ကျဲအောင်ချက်ချင်းဆေးကြောတာမျိုးခွေးအစ်စ်တွေဝယ်လာပြီးဆိုရင်တရိတ်ဆန်ဆေးကုဆရာဝန်ကြီးစီမှအ мян ဆုံးကျန်းမာရေးစစ်ဆေးတာမျိုးကိုပြုလုပ်ကြဖို့အကြံပြုတိုက်တွန်းထားပါတယ်။အခုနောက်ထပ်တစ်ပုတ်အနေနဲ့အပူရန်ကြောင့်ဩစတြေးလျပြည်နယ်တစ်ခုမှာအရေးပေါ်အခြေအနေကြီးညာတဲ့သတင်းကိုပြောပြပါမယ်။အပူချိန်မြင့်တက်ပြီးတော့တော်မီလောင်ကျွမ်းမှုတွေဆော့ဆော့ဝါကြုံနေရတဲ့အတွက်ဩစတြေးလျကပြည်နယ်တစ်ခုမှာအရေးပေါ်အခြေအနေထုတ်ပြန်ကြေညာခဲ့ရပါတယ်။
ဩစတြေးလျမှာအပူလိုင်းဖြတ်တန်းနေပြီးအခုသတင်းပတ်ထဲမှာနိုင်ငံသမိုင်းတလျှောက်ပြင်းမြအပူချိန်အမြင့်ဆုံးနေ့ကွာကြုံတွေ့ခဲ့ရပါတယ်။ New South Wales ပြည်နယ်မှာအပူချိန်ဆက်တိုက်မြင့်နေသလိုတော်မီကူးဆက်လောင်ကျွမ်းမှုတွေကလည်းမရက်တန့်သေးတဲ့အတွက်ပြည်နယ်အစိုးရကရာသီဥတုဆိုင်ရာအရေးပေါ်အခြေအနေထုတ်ပြန်ခဲ့ရတာပါ New South Wales မှာနေရာပေါင်း100လောက်ထိတော်မီတွေကူးဆက်လောင်ကျွမ်းနေတာဟာအခုဆိုလို့ရှိရင်လနဲ့ချီပြီးတော့ကြာမြင့်ခဲ့ပါပြီ။လာမယ့်ရက်ပိုင်းတွေမှာလည်းရာသီဥတုအခြေအနေဆက်လက်ဆိုးဝါးနေမယ်လို့ခန့်မှန်းထားတဲ့အတွက်ဒီဇင်ဘာ19ရက်ကစလို့အရေးပေါ်အခြေအနေ9ရက်ကြာသတ်မှတ်ထားမယ်လို့ပြည်နယ်ဝန်ကြီးချုပ် Glace Barrett ကြီးကလင်းကကြေညာသွားပါရယ်။အဓိကစိုးရင်ရတဲ့အချက်ကတော့လာမယ့်9ရက်အတွင်းရာသီဥတုဖောက်ပြန်ပြောင်းလဲမှုတွေကဘယ်အနေထားကိုဥတည်သွားစီမလဲဆိုတာကိုကြိုတင်မှန်းဆလို့မရတာဖြစ်ကြောင်းရာသီဥတုအရန်ပူပြင်းပြီးတော့လေတိုက်နှုံးကလည်းပြင်းထန်နေတဲ့အခါမှာနောက်ဆက်တွဲအကျိုးဆက်တွေအမျိုးမျိုးကြုံလာနိုင်ကြောင်းပြည်နယ်ဝန်ကြီးချုပ်ကဆိုထားပါတယ်။ဩစတြေးလျသမိုင်းမှာတော့အပူချိန်လွန်ကဲမှုတွေဟာအသေးအပြောက်အများဆုံးဖြစ်စေတဲ့သဘာဝဘေးအန္တရာယ်အဖြစ်ရပ်တည်နေပြီးတော့တော်မီလောင်မှုရေကြီးရေလျှံမှုတွေထက်အပူရှက်ပြီးတော့သေဆုံးသူဦးရေကထောင်ထဲချပြီးတော့ပုံမှန်များပြခဲ့ပြီးဖြစ်ပါတယ်။အခုနောက်ဆုံးတပုတ်အနေနဲ့တရုတ်မှာရောင်းချတဲ့ဘောလုံးဗီဒီယိုဂိမ်းကနေဖယ်ရှားခံလိုက်ရတဲ့အိုစီးအကြောင်းကိုပြောပြပေးချင်ပါတယ်။ဒေတာခံမွတ်ဆလင်နီအပေါ်တရုတ်အစိုးရကစနစ်တကျဖိနှိပ်နေကြောင်းဆွဆွဲပြောဆိုခဲ့တဲ့နောက်အာဆင်နယ်ကွင်းလယ်လူမီဆုအိုစီးဟာတရုတ်မှာဖြန့်ဝေရောင်းချနေတဲ့ဘောလုံးအကစားဂိမ်းတစ်ခုကနေပြီးတော့ဖယ်ရှားခံလိုက်ရပါတယ်။တရုတ်အာဏာပိုင်တွေရဲ့မကြေမနက်ဝေဖန်မှုတွေရှိခဲ့တဲ့နောက်မှာတော့တရုတ်မှာမူခွဲ၃ခုနဲ့ဖြန့်ဝေနေတဲ့ PES 2020ဂိမ်းတွေမှာအဲ့ဒီဂျာမန်ကစားသမားကိုဖယ်ရှားလိုက်ကြောင်းဂိမ်းဖြန့်ချီရေးအတွက်တာဝန်ယူထားတဲ့ Netsy ကုမ္ပဏီကကြေညာခဲ့ပါတယ်။အိုဇေးဟာမွတ်စလင်တဦးဖြစ်ပြီးတော့တရုတ်အစိုးရကဝေကာမျိုးနွယ်မွတ်စလင်တွေအပေါ်ကိုခွဲခြားနှိပ်ချဆက်ဆံနေကြောင်းဆွဆွဲခဲ့တယ်လို့ဒီကိစ္စနဲ့ပတ်သက်ပြီးအတန်တိတ်နေတဲ့ကမ္ဘာမွတ်စလင်အတိုက်အဝန်းကလည်းဝေဖန်ပြစ်တင်သွားခဲ့ပါတယ်။နတ်စေးကအိုဇေးရဲ့မှတ်ချက်စကားတွေဟာတရုတ်ကဘောလုံးပရိသတ်တွေကိုထိခိုက်နာကျင်စေကြောင်းပြီးတော့အာကစားစိတ်ဓာတ်ရဲ့ချစ်ချင်းမြတ်တာနဲ့ငင်းညာရဲ့အပေါ်လိုလားလက်ခံမှုတွေအပေါ်ချိုးဖောက်ရာရောက်နေကြောင်းဒီစကားလုံးတွေအတွက်နားလေခွန့်လွတ်ပေးလို့မရကြောင်းနတ်စေးကထုတ်ပြန်ပါတယ်။အသက်32နှစ်အရွယ်ကစားသမားနဲ့ပတ်သက်ပြီးတရုတ်တန်ယုံရဲ့ကန့်ကွက်လာမှုအပေါ်နိုင်ငံကြီးအရာကငင်းရှိရှင်းသာယက်တီလို့ကြောင်းအာဆင်နယ်ကအကြောင်းပြန်ခဲ့ပါတယ်။ပြီးတော့ဒရဂီနွယ်ဝါတူဖြစ်တဲ့အိုဇေးဟာအင်တာနက်ပေါ်ကသတင်းတူတွေကြောင့်မှားရွေးထင်မြင်ယူဆမိတာဖြစ်နိုင်တယ်လို့လည်းအာဆင်နယ်ကသဘောထားမှတ်ချက်ပေးခဲ့ပါတယ်။လူအခွင့်အရေးအဖွဲ့အစည်းတွေကတော့တရုတ်အစိုးရဟာနိုင်ငံအနောက်ပိုင်းကဝေကာမွတ်စလင်တသန်းလောက်အပေါ်ကိုခွဲခြားဖိနှိပ်ဆက်ဆံမှုတွေပြုလုပ်နေကြောင်းတရားစီရင်စစ်ဆေးမှုမရှိဘဲနဲ့ကာလရှည်ကြာဖမ်းဆီးထိန်းသိမ်းတာတွေရှိနေကြောင်းစွပ်စွဲထားပြီးတော့တရုတ်ကတော့ဒါကိုညှင်းဆို့ထားပါတယ်။ဝေကာတွေကိုဖမ်းဆီးတာမဟုတ်ဘဲဘာသာရေးအစွန်းရဝါဒဖြန့်အကြမ်းဖက်မှုတွေမရှိအောင်တင်နန်းပေးတဲ့စင်တာတွေစီခေါ်ယူပညာပေးတင်ကြားနေရတာဖြစ်တယ်လို့တရုတ်ကဖြေရှင်းထားပါတယ်။နောက်ဆုံးရနိုင်ငံတကာသတင်းအစီအစဉ်ကိုတော့နေ့စဉ်ရှုစားနိုင်ပါရဲ့ရှင်။